လူတိုင်းကကိုယ်မှာစံတန်မိုးရရှိတယ်လို့ယုံကြည်ကြတယ်။ဒါပေမဲ့တကယ်တမ်းဘလို့ရှင်တန်အနေထိုင်နေတယ်လဲဆိုတာကိုကြည့်လိုက်ရင်တော့စကားနဲ့လက်တွေ့ကြားမှာကြီးမားတဲ့ဟာကွက်ကြီးကိုမြင်ရပါလိမ့်မယ်။ Dietrich Bonhoeffer ကဒီဟာကွက်ကြီးကိုထိမိတဲ့စကားလုံးတစ်ခုနဲ့ဖော်ပြခဲ့ပါတယ်။သူကအဲ့ဒါကို cheap grace လို့ခေါ်ပါတယ်။ cheap grace ဆိုတာစံတန်မိုးတွေကိုညှင်းပယ်တာမဟုတ်ပါဘူး။အဲ့ဒီတန်မိုးတွေကိုလက်ခံထားပါတယ်လို့ပဲပြောနေပြီးကိုယ့်ရဲ့အပြုတ်မှုကိုတော့လုံးဝအပြောင်းလဲမခံတာကိုပြောတာဖြစ်ပါတယ်။တနည်းအားဖြင့်ပြောရရင်ယုံကြည်ချက်ကိုတော့စုပ်ကိုင်ထားတယ်ဒါပေမဲ့ပေးဆက်ရမယ့်တန်မိုးကိုတော့ဖယ်ထုတ်လိုက်တာဖြစ်ပါတယ်ဒါကိုနားလည်ဖို့လူသားတွေရဲ့ psychology ကိုကြည့်ရပါမယ်လူတွေကကိုယ့်ကိုယ်လူကောင်းစီကန့်ရှိသူမူဝါဒရှိသူအဖြစ်မြင်ကျင်တဲ့စိတ် positive self image အရင်ပြင်းထန်ကြပါတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲကျွန်တော်တို့ကတက်တောင့်တက်တာရှိမှု comfort နဲ့ဘေးကင်းမှုကိုတော့မစွန့်လွတ်ချင်ကြပါဘူးအဲဒီတော့အပြုမှုကိုပြောင်းလဲပြစ်မဲ့အစားကျွန်တော်တို့ရဲ့အတွေးခေါ်ကိုပဲပြောင်းလဲပြကြပါတယ်စိတ်ပညာမှာတော့ဒါကို cognitive dissonance သိမြင်မှုဆိုင်ရာပရိပက္ခလို့ခေါ်ပါတယ်ကျွန်တော်တို့ယုံကြည်ကြတယ်ကျွန်တော်တို့ရဲ့လုပ်ရကြမှာတင်းမာမှုတွေဖြစ်လာတာကိုဆိုလိုတာဖြစ်ပါတယ်ဒါပေမဲ့လူအများစုကအဲ့ဒီတင်းမာမှုကိုလက်တွေ့လှုပ်ဆောင်မှုနဲ့မဖြေရှင်းမဲ့စင်ကြေပေးခြင်းနဲ့ပဲစိတ်ထဲမှာဖြေရှင်းလိုက်ကြပါတယ်ဥပမာပေးရမယ်ဆိုရင်ဝန်ထမ်းတစ်ယောက်ကအလုပ်ခွင်မှာမယိုးသားတာကိုမြင်ရတယ်ဒါပေမဲ့ငြိမ်နေတယ်ကိုကြောက်လို့ငြိမ်နေတာကိုဝန်မခံပဲဒါငါတောင်းဝင်မှာမဟုတ်တာလို့စင်ကြေပေးလိုက်တယ်ကျောင်းသားတယောက်ကခက်ခဲတဲ့အလုပ်တွေကိုရှောင်လွှဲနေပေမဲ့ငါကဖိအားပေးမှအလုပ်ပိုလုပ်နိုင်တာလို့ကိုပြန်ညာတယ်။ရိုးသားမှုကိုတန်မိုးထားတယ်လို့ပြောပေမဲ့ပြဿနာမတက်ချင်လို့လိန်ပြောလိုက်ပြီးအဲ့ဒါကိုလက်တွေ့ကြတွေးခေါ်တာလို့နာမည်တက်လိုက်တယ်။ဒီနေရာမှာယုံကြည်ချက်ကတော့ရှိနေတော့မှာပဲဒါပေမဲ့အပြုအမူကတော့ထပ်တူမကြတော့ဘူး။ပေးဆက်ရမယ့်တန်မိုးကိုရှောင်လွှဲပြစ်လိုက်တာဖြစ်ပါတယ်။Bonhoefferကဒါဟာအရန်အနေရရှိရဲလို့ယူဆတယ်။ဘာလို့လဲဆိုတော့အချိန်ကြာလာတဲ့မျှကျွန်တော်တို့ကငါကတော့စံတန်မိုးတွေနဲ့နေထိုင်နေတာပဲဆိုတဲ့အတူအယောင်ခံစားချက်ကိုရလာစေလို့ပါတကယ်တော့ကျွန်တော်တို့ကစံတန်မိုးတွေကိုမဟုတ်ပဲကျွန်တော်တို့ရဲ့ comfort zone ကိုပဲကာကွယ်နေတာဖြစ်ပါတယ်ဒါကြောင့်သူကစမ်းချင်မဲ့အယူအဆဖြစ်တဲ့ costly grace ကိုမိတ်ဆက်ပေးခဲ့ပါတယ် costly grace ဆိုတာကျွန်တော်တို့ရဲ့ယုံကြည်ချက်တွေကကျွန်တော်တို့စီကနေလက်တွေ့လှုပ်ဆောင်မှုတွေကိုတောင်းဆိုတာပါရိုးသားမှုကြောင့်သူတစ်ပါးရဲ့အတိအမှတ်ပြုမှုကိုဆုံးရှုံးရနိုင်တယ်စီကံရှိမှုကြောင့်တက်တောင့်တက်တာရှိမှုကိုဆုံးလွှတ်ရနိုင်တယ်တတိရှိမှုကြောင့်ကျွန်တော်တို့ရဲ့ဘေးကင်းမှုကိုရင်းရနိုင်ပါတယ်behavioral psychology အရလူတွေဟာယုံကြည်ချက်တစ်ခုတည်းနဲ့မပြောင်းလဲနိုင်ပါဘူးတဲ့အနေရခတ်မှု discomfort ကိုလက်ခံနိုင်တဲ့စိတ်ရှိမှသာပြောင်းလဲနိုင်တာဖြစ်ပါတယ်ပေးဆက်မှုမရှိရင်အသွင်ကူးပြောင်းမှု transformation ဆိုတာမရှိနိုင်ပါဘူးဒါကြောင့်မေခွန်းကကျွန်တော်တို့မှာစံတန်မိုးတွေရှိသလားဆိုတာမဟုတ်ပါဘူးတကယ်မေခွန်းကကျွန်တော်တို့ယုံကြည်ပါတယ်လို့ပြောနေတဲ့အရာတွေတဲကအနေရခတ်လာတဲ့အခါကျွန်တော်တို့ကအမြဲရှောင်ထွက်သွားတတ်တဲ့အရာကဘာဖြစ်မလဲတဲ့အဲ့ဒီနေရာမှာပဲကျွန်တော်တို့ဟာကွက်ကိုစတင်မြင်လိုက်ရပါတယ်အစစ်မှန်ပြောင်းလဲမှုစတင်နိုင်မဲ့နေရာလည်းဖြစ်နေနိုင်ပါတယ်နောက်ဗီဒီယိုမှာတော့နောက်ထပ်အနေရခတ်တဲ့Bonhoefferရဲ့အတွေးခေါ်တွေကြောင့်ဆက်ပြီးတော့ပြပြသွားပါမယ်